ကျွန်တော်မျက်နှာတစ်ခုလုံးမှာပေါ့နော်အဲဆွဲဆောင်မှုရှိဆုံးအမတို့ဆွဲဆောင်မှုရှိဆုံးຢာပဲပင်သားလို့ထင်တယ်ပင်သားနောက်ကဲမေရမေကောကျွန်တော်ရဲ့အခုမျက်နှာမှာပေါ့နော်ကျွန်တော်မျက်နှာမှာဆွဲဆောင်မှုရှိရဲ့နေရာဘယ်နှလုံးထင်လဲမျက်လုံးနဲ့မျက်ခုံးလို့ရှိပါတယ်မျက်လုံးနဲ့မျက်ခုံးဟုတ်ဘာဖြစ်လို့ကျွန်တော်မျက်လုံးနဲ့မျက်ခုံးအဲ့လိုဆွဲဆောင်မှုရှိနေလဲဘယ်လိုပြောရမလဲဆိုယောက်ျားမိသားပဲပေါ့မျက်ခုံးစုစုမျက်လုံးစုစုအဲ့ဒါမျိုးက main ကလေးအများကြီးကြိုက်တယ်ဟုတ်ကဲ့ဟောကျွန်တော်ကိုကြိုက်လားဘယ်လိုပြောရမလဲကြိုက်ပါတယ်ညခေါ့โอเคကျွန်တော်ညခေါ့ဘာလို့အမတို့ဆွဲဆောင်မှုရှိသေးလဲထူလို့ထူလို့နော်ဟုတ်ကဲ့အဲ့ဒါနောက်မင်းကိုတစ်ခုကကျွန်တော်ရဲ့ပုံစံကိုကြိုက်လားကြိုက်โอเคဒီကျွန်တော်ပုံစံဘာဖြစ်နေလို့မကြိုက်လဲအဆင်ပြေလဲတော့စနေစီဟာစနေစီတော့နော်ဟုတ်စနေဖြီးလိုက်ရင်ကြိုက်တယ်ကျွန်တော်ကောင်းပါအမတို့ဆွဲဆောင်မှုရှိသေးရာဘာလို့ထင်လဲစနေစီရတာစနေစီတာနော်ကျွန်တော်သမင်စီးတာအမတို့ဘာလို့ဆွဲဆောင်မှုရှိရအောင်မျက်နှာရှင်းရှင်းနဲ့ပိုကြည့်လို့ကောင်းတယ်လို့ထင်ရတယ်ဟုတ်ကဲ့ဟုတ်ကဲ့နောက်မေးခွန်းတစ်ခုပေါ့နော်ကျွန်တော်ပုံစံကိုကြိုက်လားကြိုက်ပါတယ်ဟုတ်ကျွန်တော်ရဲ့မျက်နှာမှာအခုတော့ဆွဲဆောင်မှုရှိတယ်အရာပါလို့မျက်ခုံးမျက်ခုံးဝင်ဟုတ်ကဲ့အခုဘာလို့ကျွန်တော်မျက်ခုံးကိုကြိုက်လားဟိုကျွန်တော်အထင်ကဒါယောက်ျားမိသားရဲ့လို့ဟုတ်ကဲ့နောက်တစ်ခုကကျတော့အခုကျွန်တော်ကိုကြိုက်တာကြိုက်ဘူးကျွန်တော်မျက်နှာမှာအမအနေနဲ့အမကိုဆွဲဆောင်မှုရှိတယ်အရာပါလားညလုံးညလုံးဟုတ်ကဲ့ဟိုကျွန်တော်ညလုံးဘာဖြစ်လို့အမကိုဆွဲဆောင်မှုရှိတာလဲတစ်ချက်တော့ပြောရအောင်ညတော်ကပေါ့လေဟုတ်ကဲ့ဟုတ်ကဲ့အာဟုတ်ကဲ့နောက်ဆုံးမိကုန်ပါတော့ဒီမိကုန်ကကျတော့ကျွန်တော်ပုံစံကိုကြိုက်တာတက်ကျွန်တော်ပြန်လိုက်တာပြန်ပြန်လိုက်တာဟုတ်ကဲ့ကျွန်တော်ပုံစံဘာလို့ကြိုက်တာအသားကြီးအရေရှိရှိကြိုက်တဲ့ကျွန်တော်လေးပုံဟုတ်ကဲ့အခုကျွန်တော်ရဲ့မျက်နှာမှာအမတို့ဆွဲဆောင်မှုရှိစီအရာပါလားဒီပြောမယ်မျက်ခုံးပေါ့နော်ဟုတ်ကဲ့ယောက်ျားလေးတွေကမျက်ခုံးမျက်လုံးချင်းတော့ဆွဲဆောင်မှုရှိပါတယ်ဟုတ်ဟုတ်ကဲ့မာကျေးဇူးပါအဲ့ဒါဆိုနောက်တစ်ခုအနေနဲ့မရွေးချယ်မယ်ဆိုဘာဖြစ်မလဲပြပြမယ်တချိုင်ပါ။အော်မချိုင်လေးပါ။ဟုတ်။ကျွန်တော်တချိုင်ရည်နဲ့တွေ့ပါတချိုင်ပါ။ဟုတ်။ Okay အဲ့ဒါဆိုဟိုနောက်ဆုံးမိကုန်းပေါ့နော်။ကျွန်တော်ကိုကြိုက်လား။ကျွန်တော်ရောက်ပြီ။ဒီမှာကြိုက်ပါ။ Okay ကျွန်တော်မျက်နှာမှာပေါ့နော်။အနည်းအတွက်ဆွဲဆောင်မှုရှိတဲ့အရာဘာလို့ထင်လဲ။ဘာလို့လဲ။တော။ခဏတော်ဟုတ်ကဲ့ကျွန်တော်တော့ဘာဖြစ်လို့ဆွဲဆောင်မှုရှိရလဲ။ကျွန်တော်လည်းညီလို့ပါ။ဟုတ်ကဲ့ဟိုအနည်းအနေနဲ့ကျွန်တော်ပုံစံကိုသဘောကျလား။သဘောကျပါဘူး။သဘောကျပါဘူး။ကျွန်တော်မျက်နှာမှာအခုတော့ဆွဲဆောင်မှုရှိတဲ့ရပါလား။ဟုတ်ရ။ဘာဖြစ်ဟိုကျွန်တော်ထင်တာဟိုညလုံးညလုံးနော်။ဟုတ်ကဲ့ဘာဖြစ်လို့ကျွန်တော်မျက်နှာမှာဆွဲဆောင်မှုရှိလဲ။ညိုးတော့အကိုကျွန်တော်ကိုကြိုက်ပါအကိုကအဲ့တော့ဟိုလေးကအခုဗီဒီယိုရောအားပေးရလေဟုတ်ကဲ့မလားဟိုကြိုက်လားဆိုတော့လေအဲ့လိုကြောက်လဲမဟုတ်ဘူးအဲ့လိုကြောက်တော့မဟုတ်ဘူးဟုတ်တော့ဗျာဆောအာညက်ခေါင်းညက်ခေါင်းညက်ခေါင်းလည်းအဲ့ဆိုနောက်မင်းကုန်းတစ်ခုပေါ့နော်နောက်ဆုံးမင်းကုန်းတစ်ခုအနေနဲ့အဲကျွန်တော်ကိုကြိုက်လားမကြိုက်ဘူးလုံးဘာဖြစ်လို့မကြိုက်တာကျွန်တော်မကြိုက်ရအကြောင်းလေအမကြိုက်ဘူးဟုတ်ကဲ့အမကရောညာနေစိတ်ထဲကတော့မကြိုက်ဘူးကြိုက်တယ်ဆိုတာမပါဘူးဟုတ်ကဲ့ဗျာကျေးဇူးပဲနော်မကျေးဇူးပါကျွန်တော်မိမက်မေးကုန်းကကျွန်တော်မျက်နှာတစ်ခုလုံးမှာအခုအတွက်ဆွဲဆောင်မှုရှိတဲ့အရာဘာလို့ထင်လဲကျဆောင်မှုရှိရဲ့ရာညခုံးညလုံးရဲ့ညခုံးနဲ့မျက်လုံးတော့ပဲအဲဟုတ်ပြီအဲ့ဆိုရင်ဘာဖြစ်လို့ညခုံးနဲ့မျက်လုံးကဆွဲဆောင်မှုရှိရဲ့ဖြစ်ဆိုးပါဘူးညခုံးလည်းလာတယ်ညလုံးလည်းလာပြီးအသားရည်လေးလည်းဟ
โอเคครับแล้วนาซงเมโกตะคู่นี้เนี่ยบ่เนาะจนเอาใจอ่ะมันแน่แห่งนะใช่ป่ะ